ေကစိတ်ခေါ်မှုများတယ်မှာတရားနဲ့တရားကူညီပေးမှာအောင်ပွဲလာလာလာအားလုံးမင်္ဂလာပါအိမ်ကနေကြပြီလားမတွေ့ဘူးတဲ့သူတွေပါသေးလားမတွေ့ဘူးသေးတဲ့သူတွေလက်လေးထောင်ပေးပါဦးဒီနေ့မှရုံးရောက်ပြီပထမဆုံးလာတွေ့ဘူးတဲ့သူတွေအာအားလုံးနဲ့တွေ့ရတာဝမ်းသာပါလေလက်ခုပ်တမ်းနဲ့ကြိုဆိုပေးပါဦးဒီနေ့တည်တည်ချာချာလေးနားထောင်လိုက်တဲ့သူတွေများပါသေးလားလက်လေးထောင်ပေးပါဦးကျွန်တော်တို့အခွင့်အလမ်းကိုလိုချင်လို့နော်ဒါအခက်ခဲတွေကြားတဲ့ရနေပြီရဲဆိုပြီးလာခဲ့တဲ့သူတွေတည်ကြတယ်ဒီနေ့လာပြီဆိုတဲ့ကတချို့ဆိုရင်လည်းစာရေးဆရာမဆုံတဲ့သူတွေပါတယ်စာဆန်းဆောင်နေသူလည်းပါတယ်။ဒါပေမဲ့အရန်အောင်မြင်ခြင်းလို့ရောက်ခါပါလေဆိုလည်းလေးထောင်ပေးပါဦး။ Okay ။အောင်မြင်စေရမယ်။ကျွန်တော်ဒီနေ့ဒီစင်ကြီးပေါ်မှာမတက်ရတာကြာပြီ။မိသားစုဝင်တွေတွေ့ရတာလည်းဝမ်းသာတယ်။လူဟောင်းတွေတွေ့ရတာလည်းဝမ်းသာတယ်။အဲလူသစ်တွေတွေ့လည်းကျွန်တော်ဝမ်းသာတယ်။ဘာဖြစ်လဲဆိုတော့လွန်ခဲ့တဲ့၄နှစ်ဝင်ခြင်းကကျွန်တော်ရာချီးပိုင်ဆိုင်ခဲ့တဲ့အခွင့်အလမ်းကိုဒီနေ့ဒီစင်ကြီးပေါ်မှာကျွန်တော်အပြေအဝပြန်လဲပြီးတော့မျှဝေပေးမှာဖြစ်ပါတယ်။ Okay ။Okay အားလုံးပဲကျွန်တော်မသိသေးတဲ့သူတွေလည်းဒါကျွန်တော်ထပ်မှတ်ပြီးတော့မိတ်ဆက်ပေးသွားမယ်။ဒီနေ့တွေ့လည်းဒါအရန်ကန်ကောင်းပါတယ်နော်။ဒါလီတာတွေအကောင်းဆုံးပဲစင်ပြေပေါ်မှာတခွက်ချင်းစီတိုင်းကိုနားလေသဘောပေါက်အောင်ကျွန်တော်အခွင့်အလမ်းတွေမျှော်ပေးသွားတာ။ကျွန်တော်ကတော့ reset ခန်းမှာတည်းရောက်လာပြီဆိုရင်တော့ကိုကိုကိုအမြဲတမ်းလူသစ်တယောက်လိုခံယူတယ်။ဘာဖြစ်လို့ဆိုတော့ကိုတိုင်းကလည်းဒီနေ့ဒီ group ဒီနေ့ဒီအစီအစဉ်မှာနားထောင်ခဲ့ပြီးတော့ကိုရဲ့ဘဝကိုပြောင်းလဲခဲ့တာဖြစ်တဲ့ကြောင့်မို့။ဒါဒီနေ့ဘဝပြောင်းလဲခြင်းတဲ့သူတိုင်းကလည်းကျွန်တော်တို့ဝိစကံမှာရောက်လာပြီဆိုရင်အစအဆုံးတိတိချာချာလေးကိုနားထောင်ဖို့ထွက်တာအရေးကြီးကြီးတယ်နော်ကျွန်တော်နာမည်ကတော့ဒါကြော်ညာထားပြီးတဲ့အတိုင်းပဲတောင်းနှင်းထုံးလို့ခေါ်ပါရယ်ဒီနေ့ဒီနေ့အောင်ရောက်လာခဲ့ပြီဆိုတဲ့ကကျွန်တော်တို့ကဒါအခွင့်အလမ်းပေးတဲ့သူတွေရှိနေပြီသားပဲကျွန်တော်မိတ်ဆက်ပေးတဲ့အလိုင်းကတော့တလောက်နှစ်သိန်းပဲရရှိနေတဲ့အမရယာလို့ရှိလီတာကြီးမိတ်ရောက်နေမှာဖြစ်ပါတယ်ပြီးတော့ရင်နောက်ထပ်ခြေသူတရားမဲ့သူကတော့ကျွန်တော်ရဲ့ဤပြပဲဖြစ်ပါတယ်ဤပြတော့ဒီစီဝိုင်းမှာကျွန်တော်တို့အောင်မြင်သူတယောက်ဖြစ်လာဖို့အတွက်ကိုကျွန်တော်တို့အကောင်းဆုံးပံ့ပိုးပေးခဲ့တဲ့ဘလူးတိုင်းမိုးကလိုင်းနေကိုပါဆန်လာလီတာမဆောင်ဝင်ဖြစ်ပါတယ်နည်းနည်းတူးစားနေရတာတခုတွေ့လားအဲဘာလဲဘာတွေ့လဲโอเคဒီနေ့ကျွန်တော်အလိုင်းကိုကျွန်တော်နီးပြကွာကျွန်တော်အရန်လေးစားရတဲ့ပုံကိုထဲမှာပါတယ်ထူကြတာကအမျိုးသမီးတွေဖြစ်နေလို့အမျိုးသမီးတွေဖြစ်ပြီးမှစံပြအောင်မြောက်လုံးပြနိုင်တယ်အဲ့ဒီတခုကကျွန်တော်ဒီစီဝိုင်းမှာအောင်မီသူတယောက်ဖြစ်လာဖို့လဲတွန်းအားတခုပဲဘာကြောင့်လဲသိလားအမျိုးသမီးတောင်လုံနိုင်တယ်ကျွန်တော်ယောက်ျားလေးမလုံနိုင်စရာအကြောင်းရှိလားဆက်တော့မောင်စီဝိုင်းတမကျွန်တော်လာပြီဆိုတော့ကโอเคနည်းနည်းလေးနော်ဒါကျွန်တော်ဒီနေ့ဒီစီဝိုင်းမတွေ့ခင်ကအရင်ကနေစာလုံးမှာလုံကန်ခဲ့တဲ့သူတယောက်ပဲဘဝတူမှာမဟုတ်လားဒီနေ့ဒီစင်မျိုးမှာရောက်နေပြီမဲ့လုံခဲ့တဲ့၄နှစ်ကျော်ဝင်းကျင်ကကျွန်တော်ဟာတာမန်နေစာသမားတယောက်ပဲထိုင်းနိုင်ငံကျွန်တော်ရောက်တာ73နှစ်ပြည့်သွားပြီ73နှစ်နေနိုင်လားမနေနိုင်လဲနေရမယ်စေစုံနေတခုထိနေခဲ့ဘူးတဲ့သူတွေလက်လေးထောင်ပေးပါအောင်ထိုင်းနိုင်ငံမှာကြာပြီနှစ်တွေကြာနေပြီကျွန်တော်လည်းဘဝအထူးတွေကျွန်တော်ဒီနေ့ DCY မှာဘာကြောင့်ဆုံးဖြတ်ချက်ချပြီးလောက်တာလဲဆိုရင်ကျွန်တော်ရဲ့အတွေ့အကြုံကကျွန်တော် DCY မှာရွေးချယ်ဖို့အတွက်တွန်းအားတစ်ခုပေးလိုက်တာပဲဟုတ်တယ်နော်ကျွန်တော်ဒီလုံငန်းမှာကျွန်တော်မရွေးချယ်ရင်ကျွန်တော်နောက်ထပ်နေစာလုံးမှာဘယ်နှစ်နှစ်ကြာမလဲဆိုတာကျွန်တော်မသိဘူး10နှစ်နေစာလုံးမှာလောက်ခဲ့တာကတော့9နှစ်လောက်ခဲ့တာပေါ့9နှစ်လောက်ခဲ့တယ်ဒါပေမဲ့ကျွန်တော်လမ်းပြောင်းနေသေးပဲကျွန်တော်လက်ထက်မှာစုမိဆောင်မှုပတ်စံမရှိဘူးကျွန်တော်ရဲ့အနာဂတ်မှာကျွန်တော်ဘယ်လိုဦးတည်ပြီးသွားနေလာလဲဆိုတာလဲကျွန်တော်ကိုကျွန်တော်ဒါအဖြေမထုတ်နိုင်ဘူးဒါကြောင့်ဒီနေ့ကျွန်တော်ရမ်းစိတ်ပြတ်တယ်နေစားလုံးမှာအဲ့ဒီဘဝကနေပြီးကျွန်တော်ယုံထွက်ရှင်တယ်ကျွန်တော်တို့အခွင့်အလမ်းရမယ်ဆိုရင်ကျွန်တော်ဘယ်နေရာမှာပဲလိုရလိုရကျွန်တော်ကြိုးစားမယ်ဆိုတဲ့အတွေ့အမြဲတမ်းတွေးမိတယ်အရန်ကန်ကောင်းတယ်ကျွန်တော်လွန်ခဲ့တဲ့အလုပ်ကနေပြီးလုပ်ပြီးတော့ဒါ online နေပြီးတော့တွေးခဲ့တဲ့သူပဲဒီနေ့ဒီအခွင့်အလမ်းကို online မိတ်ဆက်ပေးတဲ့သူပါလားအကုန်လုံးပါမလားonline နေမိတ်ဆက်ပေးတဲ့သူတွေပဲเนาะဘဝတူတွေကြီးပဲဆိုတော့ကျွန်တော်တို့ကကျွန်တော်စတင်လေးလာတဲ့အချိန်ကဒီလောက်ထိမခံနိုင်ဘူးအရင်ကလေးလာတဲ့နေရာမှာမြန်မာပြည်သားတွေဆိုရင်အခုလိုမျိုး restate ထဲမှာနားထောက်ဖို့အတွက်မြန်မာပြည်သားတွေအတွက်ကိုကျွန်တော်တို့ဒါလီတာကြီးမရွက်လေနေတဲ့အိမ်လေးမှာပဲအခွင့်အလမ်းကိုသွားပြီးတော့နားထောင်ခဲ့တာကျွန်တော်ရဲ့ပုံစံပေချောင်ချောင်လေးမဟုတ်လားเนาะဒါလွန်ခဲ့တဲ့၄နှစ်ဝန်းကျင်ကနေစာလုံးမှာလုံတဲ့သူတွေရဲ့ပုံစံအတိုင်းကဒီပုံစံပဲကျွန်တော်တို့မအောင်မြင်သေးတဲ့အချိန်မှာကျွန်တော်တို့မှာအခွင့်အလမ်းနေမရှိတဲ့အချိန်မှာကျွန်တော်တို့မှာတခခုလိုနေတယ်လို့ခံစားရတယ်ဘာကြောင့်လဲကျွန်တော်တို့ဘဝကိုကျွန်တော်တို့သိနေတယ်ကျွန်တော်တို့အဆင်မပြေမှန်းကျွန်တော်တို့သိနေတယ်အဲဆိုကျွန်တော်တို့ရဲ့မျက်နှာတွေကြည့်လိုက်ရင်အများနဲ့ညှိုးနှွမ်းနေတယ်ကျွန်တော်မှာဖြောရှင်မှုတွေမရှိဘူးအများနဲ့စိတ်ဖိစီးမှုတွေစိတ်ညစ်မှုတွေအခက်အခဲပြဿနာတွေနေအဲ့ဒီဂျာထဲမှာနေနေရတဲ့သူတယောက်ရဲ့ပုံရိပ်ကဒီပုံစံပဲဟုတ်တယ်နော်အရန်ကန်ကောင်းတယ်ဒါပေမဲ့ကိစ္စမရှိဘူးကျွန်တော်လူတစ်တယောက်နေနဲ့ဒီလိုမျိုးအစီအစဉ်ထဲမှာလာပြီးတော့
နားထောင်ခဲ့တဲ့နေ့မှာပဲအခွင့်အလမ်းကိုမြင်အောင်ကြည့်ခဲ့တယ်။ဒါဒီနေ့ကျွန်တော်တို့တို့ပြီးပြည့်စုံတဲ့ reset ဆိုတာကလူတက်တဲ့လူဟောင်းတွေတို့ကအခွင့်အလမ်းပေးတဲ့နေရာမှာတကယ်အကောင်းဆုံးအချက်ဖြစ်တယ်။ Okay ဒီမှာလာပြီးလေ့လာတဲ့နေရာနောက်တစ်ရက်လောက်တော့မှာ slide လေးတစ်ချက်လောက်တော့မှာနော်။ Okay လူတိုင်းလူတိုင်းနေနဲ့လာပြီးလေ့လာတဲ့နေရာမှာဒီအချက်ကိုလူတွေကကိုကိုကိုပြန်ပြီးကြည့်တယ်။အခွင့်အလမ်းလာယူတဲ့နေရာမှာအရင်ဆုံးပါတာလူအများစုကဘာကိုဆုံးဖြတ်ချက်ချလဲဆိုရင်ကိုယ့်ရဲ့အားနဲ့ချက်ကိုပြန်ကြည့်တယ်။ခုနကကျွန်တော်ပြောပြပြီးတဲ့ကျွန်တော်တို့ရဲ့ပုံရိပ်ကခုနကနေစာလုံးမှာလုံနေရတဲ့သူတွေကအများတန်းညှိုးနွမ်းနေတယ်။အခက်အခဲတွေပြဿနာတွေနဲ့ကိုယ့်မှာမပြည့်စုံခြင်းတွေနဲ့အားနဲ့ချက်တွေနဲ့ရှိတယ်။ငါလုံးလို့အောင်မြင်ပါမလားဆိုတဲ့အတွေးတွေ။ကိုယ့်ရဲ့အားနဲ့ချက်ကိုမြင်ပြီးတဲ့ချိန်မှာဒီစီးပွားရေးအခွင့်အလမ်းကကောင်းနေတယ်ဆိုပေမဲ့လည်းဒါပေမဲ့ကျွန်တော်တို့လုံနိုင်ပါမလားဆိုတဲ့အတွေးတွေရှိတယ်။ဖြစ်ဘူးလား။ဖြစ်မှုတဲ့သူတွေကျွန်တော်တခုပဲအကြံပေးခြင်းနဲ့အခွင့်အလမ်းကိုအခွင့်အလမ်းလို့ပဲညင်ပေးပါတပောက်လားဒီနေ့ကျွန်တော်တို့တင်းတင်းတားမလာတာဘာလာလို့လာလဲကျွန်တော်တို့ရဲ့အားနဲ့ချက်ကိုလာပြီးတော့ကိုပြန်ကြည့်တာလားအခွင့်အလမ်းလာယူတာလားအခွင့်အလမ်းပဲမြင်အောင်ကြည့်ပါဟုတ်တယ်နော်တွေ့လားဒါပဲဖြစ်ရဝိစရဏမှာခုနကဝါဈေးကွက်ပလန်ဝင်ဝင်အချိုးခါတောင်းမှာဘာတွေပြောပြပေးသွားတယ်ဘတ်သိမ့်တန်းချီတွေရနိုင်တယ်ဆိုတော့အခွင့်အလမ်းတွေ့လားစတင်တဲ့နေရာမှာလွယ်ကူလား300ဘတ်နဲ့ဒင်းဝင်ပြီးတော့ပစ္စည်းဝယ်300နဲ့အခွင့်အလမ်းမရဘူးလားအဲ့ဒီအခွင့်အလမ်းရနောက်မှာကျွန်တော်တို့ရဲ့ဘဝကိုပြောင်းလဲနိုင်တဲ့အရာတွေရှိလားတွေ့လားမြင်လားအရင်ဆုံးဘာကိုကြည့်ရမလဲအခွင့်အလမ်းကိုပဲမြင်အောင်ကြည့်ရမယ်ယူနိုင်လားကျွန်တော်ရွေးချယ်ခဲ့တာအရမ်းမှန်တယ်ကျွန်တော်အခွင့်အလမ်းလို့ပဲမြင်ခဲ့တာပါတော့လေကျွန်တော်အားနဲ့ချက်ကိုကျွန်တော်မကြည့်ခဲ့ဘူးတကယ်လို့အားနဲ့ချက်သာကြည့်ခဲ့မယ်ဆိုရင်ကျွန်တော်ဟာတာမန်သူတယောက်ထိုင်းစကားလည်းမတက်ဘူးထိုင်းနိုင်ငံမှာနေတာနေစာလုံးမှာအလုံးနဲ့ခန့်အခန်းနဲ့လို့မျက်စိတငယ်နားတငယ်နဲ့ဘက်ကောင်လည်းမရှိဘူးအဆက်တော်လည်းမရှိဘူးကျွမ်းကျင်မှုလည်းမရှိဘူးပညာရေးရှင်းနဲ့ဇီရိုပဲပါတော့လေဒါပေမဲ့အဲ့ဒီလိုမျိုးအခက်ခဲကြားရတဲ့နေကိုကျွန်တော်အခွင့်အလမ်းကိုအခွင့်အလမ်းလို့ပဲမြင်ခဲ့တာဟုတ်တယ်နော်ဒီတော့မှလာပြီးနားထောင်နေသူလည်းကျွန်တော်ခုပဲမေးခြင်းနဲ့အခွင့်အလမ်းလာယူတဲ့နေရာမှာအခွင့်အလမ်းလို့ပဲငြိမ်ပေးပါโอเค sorry ว่ะดาเนาะကျွန်တော်တို့ဘွားမှာပုံမှန်တမယိုးကြားနဲ့စူးစားနေတဲ့များကာလပတ်လုံးဘယ်လောက်ပဲစူးစားစူးစားလက်ရှိအနေထားနဲ့လည်းစူးစားလို့ရတယ်အနာဂတ်ကိုလည်းကြုံမြင်လို့ရတယ်ကျွန်တော်တို့ရဲ့လက်ရှိလုပ်နေတဲ့လုပ်လက်ရှိတွေးနေတဲ့တွေးနဲ့ဘယ်လောက်ပဲစူးစားစူးစားအတိုင်းတာရှိတယ်အကန့်အသတ်ရှိတယ်နောက်ဆုံးကျွန်တော်တို့ခုသတိထားမှချက်ကပါလဲဆိုရင်ကျွန်တော်ဒီတမကပို့ပြီးတိုးတက်ပြောင်းလဲခြင်းနဲ့ဆိုရင်ကျွန်တော်တို့မှာအဆက်အသွယ်ကောင်းလို့တယ်အခွင့်အလမ်းကောင်းလို့တယ်ကျွန်တော်တို့မှာအထောက်ပံ့ကောင်းလို့တယ်ပုံမှန်စူးစမ်းနေတဲ့များကလည်းပတ်လုံးဟာပုံမှန်ရနေကြတိုင်းပဲရမယ်ဟုတ်တယ်ဟုတ်ဒါဆိုရင်ကျွန်တော်တို့ဘဝပြောင်းလဲဖို့အတွက်အခွင့်အလမ်းမလိုဘူးလားဘာဖို့နဲ့တူတဲ့ပုံစံမျိုးဒီနေ့ခေတ်ကဘာခေါ်လဲလက်မှုခေတ်တမဟုတ်တော့ဘူးဟုတ်တယ်ဟုတ်စက်မှုခေတ်လည်းကျော်လွန်လာခဲ့ပြီနီးပညာခေတ်ဟုတ်တယ်နော်နီးပညာနဲ့တွားနေတဲ့အချိန်မှာလူတိုင်းလူတိုင်းတိုးတက်ပြောင်းလဲနေတဲ့အချိန်မှာကျွန်တော်တို့ရဲ့အမြင်တွေကိုလိုက်ပြီးတော့ပြောင်းဖို့အတွက်လိုလာပြီငါတို့ပုံမှန်စူးစမ်းလာတဲ့အဖိုးဘွားဖေမေလည်းမပြောင်းလဲလာဘူးအခုလက်ထက်လည်းဒီနေ့တစ်ချိန်ကြီးစူးစမ်းနေတာဘာမှမရေရာသေးဘူးဘယ်မှလည်းမရောက်သေးဘူးဟုတ်တော့ဟုတ်ဒါဆိုဒီနေ့ချက်မှာပြောင်းလဲနေတဲ့သူတွေကဘယ်လိုလူတွေလဲအဆက်တွေကောင်းနေအခွင့်အလမ်းကောင်းနေနေစနစ်ကောင်းနေမယူထားဘူးလားဒါကျွန်တော်တို့ဒါလူတစ်တယောက်နေတဲ့လာပြီးလေးလာတဲ့နေရာမှာကိုပြန်ပြောကြည့်ပါပုံမှန်စူးစမ်းနေတယ်လို့မဖြစ်တော့ဘူးဆိုရင်ကျွန်တော်တို့ကိုအထောက်ပံ့ပေးနိုင်တဲ့အကူပစ္စည်းကိရိယာကိုရအောင်ဆောင်တာပါအဲ့ဒါပါလဲဆိုရင် success မို့ဟာကျွန်တော်တို့ဘဝအတွက်အကောင်းဆုံးအထောက်ပံ့ကူပစ္စည်းဖြစ်ပါလေโอเคနောက်ထပ်တစ်ပုဒ်လောက်သွားမယ်เนาะဒီပုံလေးဒါတော့ကျွန်တော်အများတန်းအဘိဓိကပြောတဲ့ထဲမှာပါတယ်ကျွန်တော်တို့လုံးလုံးတဲ့နေရာမှာကျွန်တော်တို့ရဲ့ဘဝပုံစံဒီနေရာမှာရှိနေကြတယ်လူအများစုဒီနေ့ဒါပတ်ဝန်းကျင်ကျွန်တော်တို့နေထိုင်နေတဲ့ပတ်ဝန်းကျင်ရဲ့ဘဝပုံစံဖြစ်တည်နေတဲ့ပုံစံလူအများစုကဒီနေရာမှာပဲနေကြဒီနေရာမှာပဲပျော်ကြတယ်လက်တလုံးမှာအဆင်မပြေမှန်းလန်းသိတယ်ခက်ခဲမှန်းလန်းသိတယ်နောက်ထပ်တစ်ဖက်တစ်ချမ်းကိုပြောင်းလို့တော့တို့မှာတတိမရှိကြဘူးကျွန်တော်ရဲ့ပတ်ဝန်းကျင်မှာလူကြီးတိမ့်တန်းချီတွေရှိတယ်အဆင်ပြေတယ်လို့ထင်လားတာမန်အခြေခံလူတန်းစားတွေဆိုရင်ပို့လို့တော့မှအဆင်မပြေသေးတယ်လက်ခံလားကျွန်တော်တို့ပါဝင်ဟုတ်တယ်နော်ကိုဘောကကိုမြင်အောင်ကြည့်တတ်ဖို့ပဲဒီနေ့တင်ရမှာလာပြီးတော့လေ့လာတဲ့သူတွေကအရန်ကန်ကောင်းတယ်ကျွန်တော်ဘယ်လိုလိုမျိုးခံရလဲဆိုတော့ဒီလိုမျိုးထားမှကျွန်တော်ခံရထားတယ်လက်ရှိအခြေအနေရနေပြီးတော့မကြိုက်တဲ့သူတွေပြောင်းလဲဖို့အတွက်တတ်သိရှိတဲ့သူတွေဟုတ်တယ်နော်တခြားလူတွေကဒီလိုမျိုးဒီနေရာကိုလာဖို့အတွက်တော့မှတတ်သိမရှိဘူးကိုကုန်ပြလိုက်ပါဦးအားလုံးတို့လည်းကျွန်တော်ရလီလာတယ်ကျွန်တော်ကိုယ်တိုင်လူသစ်တယောက်နေနဲ့ဒီပတ်ဝန်းကျင်ထဲကနေပြီးတော့နောက်ထပ်ပတ်ဝန်းကျင်တစ်ခုကိုရောက်လာဖို့အတွက်ကျွန်တော်တတ်သိရှိခဲ့တာ
စိန်ခေါ်ခဲ့တာကျွန်တော်မှထပ်ပြီးဆုံးရှုံးစရာမရှိမှန်းကျွန်တော်သိတယ်ကျွန်တော်လာလို့ချင်းလဲကျွန်တော်လိန်စရာလဲကျွန်တော်မှမရှိဘူးဆုံးရှုံးစရာလဲမရှိဘူးဘာပဲဖြစ်နေဖြစ်နေကျွန်တော်တို့ကတခုခုရမယ်ဆိုလဲမျှော်လင့်ချက်နဲ့ဆိုတော့ကျွန်တော်တို့လက်ရှိအခြေအနေကိုမချိုက်ဘူးဆိုရင်ပြောင်းလဲရတဲ့တက်တီတော့လုံမယ်ဒီနေ့ဒါကိုကိုကိုကွန်ပျူတာပြီးဒီအခွင့်အလမ်းတစ်ခုမှအခွင့်အလမ်းလို့ညင်ပြီးွားပြီးဆိုရင်နောက်ထပ်တစ်ခုပဲအဲ့ဒါဗာလဲတက်တီရှိဖို့ပဲလိုတော့တယ်ဒီအခွင့်အလမ်းတစ်ခုမှယူရတဲ့တက်တီရှိရဲ့လားရှိတယ်ဒါကျွန်တော်တော့ဘယ်သူမှကျွန်တော်တို့ညာစရာမလိုဘူးကိုယူတာကိုယ့်ရဲ့အခွင့်အလမ်းပဲကိုယ့်ရဲ့အနာဂတ်ကိုကိုယ်ပဲဖန်တီးရမှာကျွန်တော်လဲစတင်ခဲ့တဲ့အချိန်ကလဲရိုးရိုးရှင်းရှင်းလေးပဲဘာမှမထူးဆန်းခဲ့ဘူးဒီလိုမျိုးအစီအစဉ်မှာနားထောင်တယ်အခွင့်အလမ်းကိုအခွင့်အလမ်းလို့မြင်ခဲ့ပြီးတော့တက်တီရှိခဲ့တာပဲကျွန်တော်လည်းတူတတိရှိပေးနိုင်လားရှိပါရဲ့ကျွန်တော်လိုမျိုးဒီအခွင့်အလမ်းမှာယူရတဲ့တတိရှိတဲ့သူတွေနောက်တစ်ချိန်မှာကျွန်တော်လိုမျိုးဘဝမျိုးပုံစံမျိုးရရှိမယ်ဟုတ်တယ်နော်โอเคနောက်ထပ်ဆင်သွားမှာစူးစမ်းတဲ့နေရာမှာကျွန်တော်တို့ဒီဟာလေးတွေတတိထားဖို့အတွက်လိုတယ်အခွင့်အလမ်းဘယ်လောက်ပဲကောင်းကောင်းဒါပေမဲ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ရဲ့အမြင်တွေအရင်ကယူဆိုင်တဲ့သူတွေအများကြီးရှိတယ်ပါလားပတ်ဝန်းကျင်ရဲ့ပြဿနာအခက်ခဲတွေကြုံရလိမ့်မယ်စူးစမ်းတဲ့နေရာမှာကျွန်တော်နင်းထိုင်ရတော့ဘယ်သူမှတော့ကျွန်တော်တို့ဘာမှ complaint မတတ်ဘူးကျောင်းဒီနေ့ကိုယ့်ရဲ့ပတ်ဝန်းကျင်ကလူတွေနဲ့မတူညီတဲ့အတွေ့အခေါ်အမြင်အခွင့်အလမ်းယူတာကအစယူလာပြီးဆိုရင်ကျွန်တော်တို့လူတွေကဘာတွေမြင်လာလဲဆိုရင်တို့ရဲ့မတူညီတဲ့အမြင်တွေနဲ့ကျွန်တော်တို့ကိုဆုံးဖြတ်ပေးလိမ့်မယ်ဟုတ်တယ်နော်သိကြတဲ့ကျွန်တော်တို့ပတ်ဝန်းကျင်ကလူကြီးထောင်တောင်းမကလူတွေနဲ့မတူညီလို့ကျွန်တော်တို့ဒီနေရာရောက်လာခဲ့တာမဟုတ်လားဟုတ်ပါတယ်ကျွန်တော်ပတ်ဝန်းကျင်ကတချို့တတိမရှိလို့ဒီနေရာတော့မှမလာရသေးဘူးဘာကြောင့်လဲအခွင့်အလမ်းရှိမယ်ဆိုတာသိရတယ်မသူကတတိမရှိဘူးကျွန်တော်တို့ဒီခွန်လာတစ်ခုမှလာယူတဲ့နေရာမှာလဲအဲဒီလူတွေရဲ့အမြင်ထင်မြင်သုံးသက်ချက်တွေကိုခံကောင်းခံရလိမ့်မယ်ခံနိုင်ရှိလားဂယူးမဆိုင်တက်တဲ့စကေပဝင်းကျင်ကအမြင်ထက်ကိုယ့်ရဲ့လှုပ်ဆောင်ချက်ပေါ်မှာအာယုံစိုက်ဖို့ပဲလိုတယ်ဟုတ်တယ်နော်အပြရတာပဲကျွန်တော်လဲအဲ့ဒီပဝင်းကျင်တဲ့ကပဲရွေးချယ်ခဲ့ပေမဲ့စလုပ်တဲ့ချိန်မှာတော့ခံနိုင်ရှိအောင်တော့ကျွန်တော်အရန်စူးစမ်းရတယ်အောင်မြင်ဖို့ဆိုတာထက်ကျွန်တော်ဘယ်လိုဒီခံနိုင်ရှိလဲကျွန်တော်ဘယ်လိုဒီတတိရှိလဲသူတို့ရဲ့အမြင်အပြောတွေကိုကျွန်တော်ဘယ်လောက်ထိကိုကိုကိုခံနိုင်ရှိလဲဆိုတဲ့အတွေးကိုကျွန်တော်ခံယူချက်နဲ့လုပ်လုပ်တယ်။အောင်မြင်ဖို့ကြိုးစားဆိုတာကိုကျွန်တော်အကောင်းဆုံးလုပ်ဖို့အတွက်အရင်စိုက်တယ်။အားလုံးလည်းအကြံပေးခြင်းနဲ့ဒီနေ့ဒီလုံကတစ်ခုမှကျွန်တော်ကြိုးစားတဲ့နေရာမှာဘယ်လောက်ပဲဝေဖန်ပါစေဘယ်လောက်ပဲကြည့်ပါစေတေချာတော့အများနဲ့မတူတဲ့အမြင်အတွေးကိုကျွန်တော်စခံမှာတော့လက်ခံထားဖို့ပဲလိုတာအဓိက။ဒါပေမဲ့ကျွန်တော်လုံအောင်မချက်ကကျွန်တော်လည်းကစတင်တဲ့ချိန်ကမှပေချောင်ချောင်နဲ့ပဲရရှိခဲ့တဲ့အခွင့်အလမ်းတွေကိုအကောင်းဆုံးမျှဝေပေးခဲ့တယ်။လက်ခံတဲ့သူရှိလို့လက်မခံတဲ့သူလည်းရှိတယ်။ဒီနေ့တူတူပဲကျွန်တော်ရဲ့စီပွားရေးစီကွက်ကပါလဲကျွန်တော်ရရှိစားတဲ့အခွင့်အလမ်းကိုပြန်ပြီးတော့မျှောက်ပြရတာမဟုတ်ဘူးလားဒီနေ့ဒီညမှာကျွန်တော်လာပြီးတော့လေးလာတဲ့အခွင့်အလမ်းတွေ့သွားတယ်အခွင့်အလမ်းတွေ့ရပြီလက်လေးထောင်ပေးပါဦးအဲ့ဒီအခွင့်အလမ်းကိုပြန်မျှဝေပေးနိုင်အောင်အောင်မြင်ပြီအဖေကဟုတ်လားအဲ့လိုမျှဝေပေးရဖို့အတွက်ကျွန်တော်တို့ကပတ်ဝန်းကျင်ကအမြင်ထက်ကိုယ့်ရဲ့လှုပ်ဆောင်ချက်ပေါ်မှာအာရုံစိုက်ဖို့ပဲလိုတယ်လက်ခံလားโอเคတတိရှိတဲ့သူလေးတွေဒါမျိုးပဲကျွန်တော်သွားမှာနောက်ထပ်ဒမွန်တော့သွားမှာโอเคနောက်ထပ်ဆက်လာကြော်သွားပြီနော်ဒါလေးရှင်းရှင်းသွားမှာစီပွားရေးကျွန်တော်ဒီနေ့ဒီစီပွားမယ်လာပြီးကြိုးစားတဲ့နေရာမှာအပူဝင်ဝင်လောက်ပဲမဟုတ်ဘဲနဲ့ဘဝပြောင်းလဲချင်တဲ့သူပါသေးလားဆက်တော့မစီပွားမယ်လာကြိုးစားတာပဝင်းကျင်ရအမြင်နဲ့မတူညီတဲ့အမြင်အတွေ့အကြုံနဲ့တိုက်ခတ်ပြီးလာတဲ့နေရာမှာကြိုးစားတဲ့နေရာမှာဘဝတစ်ခုလုံးပြောင်းလဲချင်တဲ့သူတွေပါလားပါလားကျွန်တော်ဒီနေ့ဒီမှာလာပြီးလေ့လာခဲ့ရလဲတေချာတာတော့ကျွန်တော်အပူဝင်ဝင်လောက်ပဲလူချင်းခဲ့တာမဟုတ်ဘူးဘာကြောင့်လဲကျွန်တော်ရှေ့မှာတလားဘတ်သိန်းနဲ့ရှိရပါသူတွေ့ွားတာဘတ်သိန်းနဲ့ရှိလူချင်းလားနေစားလို့မှကျွန်တော်တာမန်ခြေကန်လူသားတစ်ယောက်အနေနဲ့ရမယ်လို့တွေးဘူးလားဘတ်တသိမ်းရမယ်ဆိုရင်ကြိုးစားနိုင်လားအဖြေရတာပဲနော်အဓိကကကျွန်တော်ဒီနေရာမှာလာပြီးရွေးချယ်တဲ့နေရာမှာကိုဘာလူချင်းလို့ရွေးချယ်တာလဲဆိုတာလဲတီးဖို့အတွက်လူတယ်ဆိုတော့ကျွန်တော်သွားမယ်ခီးရအောင်မြင်မှုစီသွားတဲ့ခီးလန်ရည်ရှည်သွားမှာဖြစ်တယ်ကျွန်တော်တို့မှာတွန်းအားလူတယ်ဒီနေ့ဒီနေရာမှာလာပြီးလုံးတဲ့နေရာမှာကိုရဲ့ဘဝမှာကိုလူချင်းတဲ့နေရာတွေရနိုင်လားဆိုတဲ့အနာကမ်းမှာအိမ်မက်တွေရောက်ကြည့်မယ်ကိုရဲ့ရှိမှချက်ကပါလဲဒါရည်ရှည်သွားလို့လူချင်းမှုကြောက်ပဲဆွာဖြစ်နိုင်တယ်လို့တဲ့ငါချင်းမှုကြောက်လဲဆွာဖြစ်နိုင်တယ်ဒါစီယုတ်တင်ပေးထားတာစကလုံးလေးကျွန်တော်အရန်ကြိုက်တယ်နော်ကျွန်တော်တို့ဒီနေရာမှာလာပြီးကြိုးစားတဲ့နေရာမှာကို့အတွက်ဆက်ဆက်မောကဘာပေးနိုင်လဲအဲ့ဒီအရာကလည်းကျွန်တော်တို့ဆွမ်းအားဖြစ်စေနိုင်တယ်ဒါမှမဟုတ်ရင်ကျွန်တော်လက်ရှိကိုယ့်ရဲ့ဖြစ်တည်မှုဘဝပုံစံလက်ရှိအခြေအနေကိုမကြိုက်ဘူးနာကြီးတယ်ပုံပြီးဆင်းရဲဒုက္ခတွေကျွန်တော်တို့ကိုမျက်စိတောက်ထောက်ပြီးတော့နှိမ်နေတဲ့သူတွေလည်းအများကြီးကောင်ရှိလိမ့်မယ်ကျွန်တော်တို့ရဲ့ဘဝမှာနာကျင်စရာလူတိုင်းတွေမှာရှိတယ်ရှိလားရှိပါတယ်ထုတ်ပြောလို့ရတာရှိသလိုထုတ်မပြောလို့ရတာရှိတယ်ဘာကြောက်ပဲကြိုးစားကျွန်တော်တို့မှာတွန်းအားတစ်ခုပဲလိုတယ်ဟုတ်တယ်နော်သိကြတယ်နှစ်ဦးလုံးကဆွမ်းအားရှိနေပြီသားပဲကျွန်တော်ဒီစီဝိုင်းမှာဒီနေ့ဒီချိန်ဒီရှိလာခဲ့ရတဲ့အကြောင်းရလဲဒီနှစ်ခုလုံးကိုကျွန်တော်ပိုင်ဆိုင်လာတဲ့သူပြောဖြစ်တယ်။ဟုတ်တယ်နော်။ဆက်ဆက်မစီဝိုင်းမှာကျွန်တော်ရွေးချယ်ခဲ့တာကျွန်တော်ကလိုချင်တဲ့အကြောင်းတရားတွေလည်းရှိတယ်။ကျွန်တော်ကနာကြီးစရာအကြောင်းတရားတွေလည်းရှိတယ်။ကျွန်တော်ကနောက်ပြန်လှည့်ပြေးလို့မရဘူး။ဒါဆိုကျွန်တော်ရည်ရှည်သွားလို့ရမယ်။ကြိုးစားနိုင်လား။လူတွေအများကြီးကြိုးစားတဲ့နေရာမှာအခက်အခဲတွေကြားထဲမှာကြိုးစားတဲ့နေရာမှာလူတိုင်းမှာဒီလိုမျိုးကျွန်တော်တို့မှာတိကျတေကြတဲ့ခံကြက်ကောင်းဖို့အတွက်လိုတယ်။
ဒါလေးကျွန်တော်တကယ်ဒါလေးကျွန်တော်မစ်စ်ပေးခြင်းတယ်ဘာလို့လဲကျွန်တော်တွားမခီးရဝေးရှိတယ်ကျွန်တော်ဒီနေ့ဒီနေရာမှာဖြတ်တန်းလာလာ၄နှစ်ကျော်၅နှစ်ထဲမှာရောက်လာပြီကျွန်တော်လို့၄နှစ်ကျော်၅နှစ်ဝင်းကြည့်ဒီနေနိုင်တယ်ဆိုတလောက်ဘန်းနဲ့သိထားရမယ်ဒါကျွန်တော်ရေးရေးကြီးပြောရတဲ့စကားတစ်ခုဖြစ်တယ် Okay လုံးလုံးတဲ့နေရာမှာဒီစာသားလေးကိုကျွန်တော်အရန်ကြိုက်လို့ပြန်ပြီးတော့ copy ပြန်ထားတာအလုံးလုံးတဲ့နေရာမှာအလုံးတစ်ခုမှာခက်ခဲတာပင်ပန်းတာကအဓိကမကြဘူးတန်တာမတန်တာကပဲအဓိကကြတယ်လက်ခံလားဒါပဲဒါဆိုရင်ကျွန်တော်တို့အခက်ခဲတွေကြီးမလားငါလုံးနိုင်ပါမလားအဆင်ပြေပါမလားအတွေးတွေတွေးမလားငါလုံးရင်ဘာဖြစ်မလဲဆိုတဲ့ရလက်ကိုပဲမြောင်ကြည့်မလားဒါပဲဖေရဟုတ်တယ်နော်ပင်မလားနေသားလုံးမပင်မဘူးလားကျွန်တော်ဒီစီဝိုင်းကြီးလုံးမမဟုတ်ဘူးနော်ဘာလို့ပဲလို့ကျွန်တော်တို့မှာခက်ခဲတွေပင်မမှုတွေရှိနေပြီဒါပဲဒါပဲကျွန်တော်တို့တခြားနေရာမှာပင်မနာကတန်လို့လားမတန်ဘူးစသမစီဝိုင်းမှာပင်မနာတန်လားတန်တယ်တုံးလေးကြိုးစားလို့တလားဘက်တသိန်းရနိုင်တာခွင့်ရှိမဲ့ဆိုလောရတန်သလားအဲ့ဒါပဲကျွန်တော်တို့ရဲ့နောက်ဆုံးရက်လိုက်ရဲ့အဖြေကလည်းဒါပဲဟုတ်တယ်နော်ကျွန်တော်ဒီနေ့နေစာလုံးမှလုတာကစဒီဘက်ဆိုင်ရောက်မှ1000ရတယ်ဟိုဘက်ဆိုင်ရောက်မှ1000ဝယ်ရတယ်ဆိုရင် 1000 ဝယ်ပြေးမဲ့သူရှိလားအဲ့1000ဝယ်ကျွန်တော်တို့ဘာအဲ့လုံးရောက်မှပင်မလာလားဘာတွေလုံးရောက်မှလဲမေကွန်မေးလားရက်လက်ပူရလူတိုင်းကသွားကြတာပဲဟုတ်တယ်ဟုတ်1000ပြေးမဲ့ဆိုရင်ပုံမပြေးဘူးလားအဖြေရတာပဲပင်မမာလို့အလုံးသမားဆင်မပြေးမလို့ဝန်သားတွေကောင်းတာမှကသူတို့မကြည့်သူတို့ရဲ့ရက်လက်ကိုပဲကြည့်တာဒီနေ့စသမောစီဝိုင်းမှာလာပြီးရွေးချယ်တဲ့နေရာမှာလည်းအဓိကအဖြေအတာပဲလို့ရင်ဘာရမလဲဆိုတဲ့ရက်လက်ကိုကျွန်တော်တို့အများဆုံးကကြည့်ဖို့အတွက်လိုတယ်ကျွန်တော်တို့ကအခက်ခဲတွေပင်ပန်းတွေကတည်တည်လေးလိုပဲကျွန်တော်မြင်တော့တယ်ဘာကြောင့်လဲဒီနေ့ဒီနေရာမှာကျွန်တော်လုံးလို့ကျွန်တော်ဘဝတကယ်ပြောင်းလဲမယ်ဆိုရင်ကျွန်တော်စိန်ခေါ်ပါဒါကျွန်တော်ရဲ့ခံယူချက်အဲ့လိုစိန်ခေါ်လို့လည်းကျွန်တော်ဒီနေ့ဒီနေရာရောက်လာတာဖြစ်တယ်အားလုံးအောင်စိန်ခေါ်နိုင်လားဒါပဲနော်အားလုံးကိုလည်းကျွန်တော်စိန်ခေါ်စေချင်တယ်ပင်ပန်းတာကတော့ဒီနေ့ဒီစီဝိုင်းမှာမဟုတ်ဘူးနေစာလုံးမှာလုံးမှာလဲပင်ပန်းတာလဲ350ယူနော်350လောက်တော့ပင်ပန်းအမှာပေါ့နေစာလုံးမှာခွန်အားနဲ့အချိန်ကိုရောင်းပြီးပင်ပန်းတာဒါပဲဒီနေ့ဒီစီဝိုင်းမှာကျွန်တော်ရဲ့အုံနောက်ရဲ့ကိုကြီးကိုသူသွေးပြီးရောလိုရတာမကောင်းဘူးလားမကောင်းပါဘူးဒါပဲလောကကြီးရဲ့ဒါပဲတရားမျှတမှုရှိတယ်ဆိုတော့ကျွန်တော်စူးစမ်းတဲ့နေရာမှာခံချက်အဲ့ခံချက်လေးပဲနော်ကြာအများကြီးမလိုကျွန်တော်အများကြီးပေးချင်တဲ့မိစိတ်ကအများကြီးပေးတာလက်ဆိုင်ဒီစကလုံးလေးပဲခံချက်ကောင်းဖို့ပဲအောင်မြင်သွားတဲ့သူတိုင်းမှာကသူတို့မှာအများကြီးမရှိဘူးသူတို့မှခံချက်ကောင်းတယ်ဆုံးမချက်ပြတ်သားတယ်နော်အများကြီးလိုက်တွေးတာမဟုတ်ဘူးအောင်မြင်သွားတဲ့သူတိုင်းကိုသွားမေးကြည့်ပါတယောက်တခွန်းစီလောက်မေးကြည့်ပါဆက်ဆက်ပေါင်းစီဝိုင်းမှာနောက်ပြန်လှည့်ပြေးလို့မရတဲ့ခံချက်ခုနပြောပြပြီးတယ်ကျွန်တော်ခက်ခဲတာပင်ပန်းတာကအရေးမကြီးဘူးတန်တယ်မတန်ဘူးဆိုတာကအရေးကြီးတာကိုယ့်ရဲ့ခံချက်နဲ့ပြတ်သားတဲ့ဆုံးဖြတ်ချက်ရှိတယ်ဆိုရင်အရာအလုံးအဆင်ပြေသွားပြီโอเคလားဟုတ်တယ်နော်ဒီနေ့ဒီလိုမျိုးခံချက်ကောင်းမယ်ဆုံးဖြတ်ချက်ပြတ်သားလို့ဆိုရင်ကျွန်တော်တို့အကောင်းဆုံးပံ့ပိုးထားပေးတဲ့ຢာကပါလဲဆိုရင် SL ရဲ့နေ့စနစ်ကျွန်တော်တို့စတင်ရဲတဲ့တတိရှိဖို့ပဲလိုတယ်ကျွန်တော်ဒီနေ့ဒီချိန်မှာကိုယ့်ရဲ့အားနည်းချက်တွေကြီးပြီးစိတ်ညစ်စရာမလိုဘူးဘာလို့လဲဆက်ဆံမောင်စီဝိုင်းမှာစဝင်လာတဲ့သူတိုင်းကအကုန်လုံးကတော်နေသူတောင်ပါဘူးဒါပေမဲ့ဒီနေ့တော်နေသူတောင်ဖြစ်အောင်ဒီလိုမျိုးနေ့စနစ်တင်တန်းကြောင်းထဲမှာအမြဲမပြတ်တင်ကြပို့ချပေးတယ်ဟုတ်တယ်နော်အားလုံးနေကိုကိုကို ready ဖြစ်ပြီလားစတဲ့မစီဝိုင်းမှာအောင်မြင်သူတယောက်ဖြစ်ဖို့အတွက် ready ဖြစ်တဲ့သူစိုင်းစိုင်းစိုင်းကုမ္ပဏီကကျွန်တော်တို့အကောင်းဆုံးပြင်ဆင်ထားပြီးသွားပြီဟုတ်တယ်နော်ဒီနေ့ကျွန်တော်ဒီနေ့လွန်ခဲ့တဲ့၄နှစ်ဝင်းကျင်ကပေးချောင်းနဲ့လူတွေတွေ့ရအောင်ကျွန်တော်အရန်ရှက်တယ်ကြောက်တယ် group တန်းမှာတော့ခုနပြောပြပေးတဲ့ mic ခွက်ကရဲ့အရန်ကြောက်တယ်ဆိုတဲ့အမှန်နော်ဆိုတော့ကျွန်တော်ကလည်း3လလစ်တီတောင်မှ group တန်းမှာ mic ဖွင့်ပြီးမင်္ဂလာပါတော့နှုတ်ဆက်မရခဲ့ဘူးဒါပေမဲ့ဒီနေ့ဒီချိန်မှာဘာကြောင့်အခုလိုမျိုးပြောင်းလဲလာခဲ့တာလဲပြောင်းလဲနိုင်တဲ့သင်တန်းတွေရှိနေတယ်မယုံဘူးဆိုရင်ဆက်ဆံမစီဝိုင်းမှာ3နှစ်ပဲအချိန်ပေးကြည့်ဒီနေ့စီစဉ်ပြမမှာတကယ်စွန်အားပြေစူပါမန်တယောက်ဖြစ်လာလိမ့်မယ်3နှစ်ပဲအချိန်ပေးဘာလို့ဟိယကျွန်တော်တာမန်သူတွေကိုစူပါမန်ဖြစ်အောင်ဒီတင်တန်းကထွေးပြီးတယ်မယုံမရှိနဲ့3နှစ်ပဲအချိန်ပေးနိုင်လားပေးနိုင်ပါ3နှစ်အချိန်ပေးပြီးစူပါမန်ဖြစ်မှဆိုမိုင်းလားဒါပဲဖြစ်ရနော်ဆိုတော့ဒီနေ့ဒီလိုမျိုးတင်တန်းဒီထဲမှာပုံမှန်ဆင်းပြီးတော့စူးစမ်းသွားတဲ့သူတွေခံယူချက်ကောင်းပြီးတော့စုံဖြတ်ချက်ဖြတ်သားတဲ့သူတွေရဲ့နောက်ဆုံးရလကဘာဖြစ်မလဲသိလားအောင်မြင်မှုပဲနော်အဲ့လိုစုံဖြတ်ချက်ဖြတ်သားပြီးတော့စူးစမ်းတဲ့သူတွေရဲ့အောင်မြင်မှုလမ်းဒီလမ်းပဲဒါမလွဲမသွေပဲကျွန်တော်နေစားလုံးမှာ9နှစ်လောက်ခဲ့တယ်ကျွန်တော်တလ1000ဘတ်ပဲရတယ်ဒါပေမဲ့နောက်ဆုံးရရလကဘယ်လောက်ရလဲဆိုအကျွေးပဲတင်တယ်ဆက်သမစီဝိုင်းမှာ၄နှစ်ချိန်ပြီးတဲ့ဘဝ34သိန်းကျော်သွားပြီကျွန်တော်ရင်းခဲ့တာဘယ်လောက်လဲ1000ဝယ်ပဲကျွန်တော်နေစားလုံးမှာတွက်ကြည့်တယ်လေတလောက်ကိုအဲ့ရှင်က3သိန်းမြန်မာဝေ3သိန်းနဲ့ကျော်စုမယ်ဆိုရင်တော့မှတစ်နှစ်မှာ3 30ဝင်းကျင်ပဲ
ငါးနှစ်လုံးမယ်ဆိုရင်တော့ကျွန်တော်ရဲ့ဝင်ငွေက350ပဲဒီနှစ်ချင်းမှာခြံတစ်ခွက်တော့ဝင်လို့မရအောင်လက်ခံအောင်ဆိုနေစားလုံးမှာကျွန်တော်ထိန်ထပ်မပေးချင်တော့ဒါဆိုစစမော်စီဝိုင်းမှာကျွန်တော်တထောင်ခွဲရင်းပြီးတော့ငါးနှစ်ချိန်ပေးကြည့်မယ်ဆုံးဖြတ်ချက်ချကြည့်လိုက်တယ်ဒါပေမဲ့လင်းနှစ်ကျော်လေးနဲ့ဘက်ဝင်34သိန်းကျော်သွားပြီမြန်မာဝန်ထမ်းတော့မဆိုတိမ်ပေါင်း3000ဘတ်စင်နဲ့ဆိုတိမ်ပေါင်း3400မကျော်သွားဘူးလားနောက်တစ်နှစ်ထပ်လုံးမှနေစာလုံးမှ9350ပဲရမှာဒီနေ့ဆက်သက်မော်စီဝိုင်းမှာတိမ်ပေါင်း3400ကျော်ဆိုတဲ့ပုံမှန်နားခါကျွန်တော်တို့တာမန်အခြေခံလူလက်သားတွေနဲ့ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဒါပေမဲ့ဆက်သက်မော်စီဝိုင်းမှာကျွန်တော်ခုနပြောပြပေးတယ်ခံချက်ကောင်းပြီးသုံးဖြစ်ချက်ပြတ်သားတဲ့သူတွေရဲ့တော့ရလန်ဒီလန်ပဲကျွန်တော်နဲ့တူကျွန်တော်တယောက်တည်းမဟုတ်ဘူးကျွန်တော်နဲ့တူအဲ့လိုခံချက်ကောင်းပြီးသုံးဖြစ်ချက်ပြတ်သားတဲ့သူတွေရှိတယ်โอเคဒါတော့โอเค sorry ပါကျွန်တော်နဲ့တူခံယူချက်ကောင်းပြီးဆုံးဖြတ်ချက်ချတဲ့ကဲသူတွေတလောက်ကိုဘတ်တသိန်းရနေပြီဒါဆိုတာညီလေးကိုမှအသက်ငယ်ငယ်လေးပဲရှိသေးတယ်တလောက်ကိုမြန်မာဝေ300ချီဝင်ကိုရနေပြီတတိတန်းမှာအဲ့လိုမျိုးလူတွေပါလားဆုံးဖြတ်ချက်ပြတ်သားမယ်ဆိုတဲ့သူတွေခံယူချက်ကောင်းကောင်းနဲ့ဒီနေ့ဒီညမှာဆုံးဖြတ်ချက်ချပြီးလုံးမယ်ဆိုရင်ဒီလိုလမ်းကိုရမှာဒါဆိုရင်လည်းဒါတရုတ်နိုင်ငံနေပြီးချိုးသားနေတာရုံးတော်မှမရောက်ဘူးညီမမရဲ့နေဆက်မှာထိုင်ပြီးအေးဆေးလုံးတလောက်300ဝင်ဝင်ရနေတယ်။ဆက်ဆက်မော်စီဝိုင်းလို့တော့ဘလောက်မှမကြသေးဘူး။ဒါပေမဲ့ကျွန်တော်လုံးနဲ့ခံချက်တူခဲ့တာ။ဆုံးဖြတ်ချက်တွေပြတ်သားတဲ့သူတွေလမ်းကဒီလမ်းပဲဆိုတဲ့လမ်းသိသွားတဲ့ချိန်မှာသူတို့ရွေးချယ်ခဲ့တာအခုဆိုတလောက်အေးဆေးပဲ။ညီမနိုင်ငံမှာနေပြီးနေဆက်မှာနေပြီးတော့တလောက်300အသာလေးပဲ။မကောင်းဘူးလား။မကောင်းပါဘူး။အဲ့ဒါကောင်းတယ်လို့မရှိတော့ဘူး။မကြခင်ဒီလမ်းထဲမှာဒီနှစ်ထဲမှာကျွန်တော်မြင်တယ်တလောက်350ထိရမှာ။ဘာကြောင့်ဒိုင်းမွန်ဖြစ်မဲ့သူကတာ။ဒိုင်းမွန်ဖြစ်မဲ့သူ။ Okay.မချောဘူးလားဒါကတော့တရုတ်နိုင်ငံမှာနေတဲ့သူလေးဒါကျွန်တော်နဲ့ခံယူချက်တူတဲ့သူတွေပေါ့တော့ဘတ်ရှစ်တောင်းဒါပြီးခဲ့လားဆိုရင်ဖလဲရတို့380လောက်ဝင်သွားပြီတရုတ်နိုင်ငံမှာဒါဆိုရင်အမျိုးသမီးကလေးတစ်ဖက်နဲ့ပေါ့နော်ကလေးငယ်ငယ်လေးတို့ထိန်းပြီးတော့အိမ်ရှင်မတွေပေါ့နေနေရတဲ့သူတွေဒါပေမဲ့ဒီနေ့စစ်တောင်မစီဝါကြီးကိုတွေ့သွားတဲ့ချိန်မှာစူးစမ်းလိုက်တာဒါတဲ့အိမ်ရှင်မတွေဖြစ်တယ်အမျိုးသမီးတွေဖြစ်တယ်ပုံမှန်အဖြစ်ဆိုရင်အိမ်ရှင်မတွေကလေးထိန်းတဲ့သူတွေဆိုရင်အလုတ်ကိုင်မရှိဘူးဆလမစီဝိုင်းမှာတွေ့ပြီးဆုံးဖြတ်ချက်ချလိုက်တာဒါပြီးခဲ့လားဆိုရင်တက်သွားတယ်အခုဆိုရင်နဝရီတက်နေတယ်မကြခင်ဒိုင်းမွန်ဖြစ်မဲ့သူကြီးကျွန်တော်မြင်နေတယ်နော်အရှိန်အဟုန်နဲ့သွားနေတယ်တလောက်ကိုမြန်မာဝေ380ကျော်သွားပြီနှစ်ယောက်နောက်ထပ်သွားပြီရုံးမရောက်ဘူးသေးဘူးနော်ကျွန်တော်အားလုံးအားပေးခြင်းနဲ့ရုံးတော့မှမရောက်ဘူးသေးပဲနဲ့တလောက်ကို380တွေ300တွေဖန်တီးနိုင်နေဆိုရင်ဒီနေ့ရုံးမှကိုနိုင်ဦးချက်ရောင်းနေပြီပို့ပြီးလုံးလို့မရဘူးလားအဖေရအဲ့ဒါပဲအဝေးရသူတွေယုံကြည်မှုနဲ့တော့မှစူးစမ်းနေကြတာလေကျွန်တော်တို့ဒီနေ့ဒီဂွေနှမ်းမှာစူးစမ်းဖို့အခွင့်အရေးအများကြီးမရှိဘူးလားရှိပါသေးတယ်ကွန်မတီလည်းကျွန်တော်အပြေအဝယုံကြည်လို့ရတယ်နီးစတဲ့နှမ်းမှာလည်းအပြေအဝတင်လို့ရတယ်အဖွဲ့အစည်းနဲ့လည်းဓာတ်ရိုက်တွေ့ရတယ်ခေါင်းဆောင်နဲ့လည်းဓာတ်ရိုက်တွေ့ရတယ်အားလုံးကအဆင်သင့်ဖြစ်နေပြီပို့ပြီးစူးစမ်းမသိဘူးလားရှိပါသေးတယ်အားလုံးကအားပေးခြင်းနဲ့နော်โอเคဒါတော့နောက်တစ်ခုနအမစင်းလေးဒါညီလေးညီမဆန္ဒထွေးရေဘုံဝင်ရတလောက်9000ပဲရနေတဲ့သူတွေမကောင်းဘူးလားရှိပါသေးတယ်လူငယ်လေးတွေပဲမဟုတ်ဘူးလားအတန်း20ဝန်းကျင်20ဝင်းကျင်လေးတွေပဲမဲ့အခုဆိုနေစာလုံးမလုပ်တော့ဘဲနဲ့တကယ်ကိုပိုင်စီးပွားရေးတမားတယောက်နေနဲ့ရက်တင်ဝင်ရနေပြီဒါကျွန်တော်နဲ့တူလက်တွဲပြီးလှုပ်လာတာပေါ့နော်ဒါနှစ်နှစ်သုံးနှစ်ကျော်သွားပြီဆိုတော့အားလုံးတွေ့လဲဂုံယူတယ်လူငယ်တွေဖြစ်ပေမဲ့စက်တော်မစီးပွားရေးမှာယုံကြည်မှုအပြည့်နဲ့စူးစမ်းနေကြတာအားလုံးအဲ့လိုမျိုးစူးစမ်းနိုင်လားစူးစမ်းနိုင်ကျွန်တော်ယုံကြည်တယ်နေဆုံးတစ်လ9000ဘတ်ထက်ရမှာโอเคဒါတော့တစ်လကိုဘတ်3000ရတဲ့သူတွေတချို့နော်ဒါအန်တီတဲ့ကြည့်နော်အသက်60ကျော်နေပြီအသက်50ကျော်နေပြီကြည့်လိုက်ပါတချို့ဆိုရင်လည်းအသက်ကြီးတဲ့လူတွေပါဒါဆိုအသက်50 60ကျော်ရှိနေအသက်60ကျော်နေပြီ50ကျော်နေ60ကျော်နေဆိုတော့ဒီလိုမျိုးပင်စင်စားတဲ့အရွယ်အန်တီတောင်မှလုံးနိုင်နေဆိုရင်ကိုမလုံးနိုင်တာကြောင့်ရှိလားမရှိဘူးတလဘတ်3000ဆိုရင်ဘဝမပြောင်းလဲဘူးလားမရှိဘူးညမဝင်တော့တွက်မယ်ဆိုရင်တော့တလ330လောက်ရနေပြီဟုတ်တယ်နော်ဟေးဒါဆိုရင်အန်တီတောင်မှလုံးနေဆိုရင်ကိုတွေကလူငယ်တွေမဟုတ်ဘူးလားမဟုတ်ပါဘူးပုံမစိုးစားသိဘူးလားမဟုတ်ပါဘူးကျွန်တော်ထိုင်မပြည့်လို့ထက်ထည့်ချင်သေးတယ်ဒါပေမဲ့ထည့်လုံးမရတော့မထည့်တော့တာเนาะအောင်မြင်တဲ့သူကအများကြီးပဲโอเคโอเคဇာဆက်တော်မစီဝိုင်းမှာကျွန်တော်နဲ့တူလက်တွဲပြီးစူးစမ်းလာတဲ့သူတွေဖြစ်တယ်အာကျွန်တော်ရဲ့ရည်မှန်းချက်ကလည်းတလောက်ပဲမဟုတ်ဘူးကျွန်တော်ဒီတမကအကူညီပေးအောင်မှာနိုင်ငံတကာနဲ့ချီပြီးရောကျွန်တော်နဲ့ခံချက်တူတဲ့သူတွေပေါ့ခံချက်မတူတဲ့သူကျွန်တော်မခေါ်ဘူးဒီတမကပါလားခံချက်မတူတဲ့သူတွေစုံမချက်မပြတ်သားတဲ့သူတွေအဲ့လိုလူတွေကတော့ကျွန်တော်နဲ့အတူတူလက်တွဲလို့မရအောင်နော်ဘာကြောင့်ဆိုဆက်တော်မစီဝိုင်းမှာစူးစမ်းတဲ့သူတွေကခံချက်ကောင်းပြီးဆုံးဖြတ်ချက်ပြတ်သားတဲ့သူတွေအဲ့လိုလူမျိုးတွေကအကုန်လုံးအောင်မြင်တာဟုတ်တယ်နော်မိမိလည်းအောင်မြင်နေတယ်ဆိုရင်အဲ့လိုမျိုးခံချက်ထားဖို့ပဲလိုတာဘာရှိသေးလဲကြက
ใจล่ะแลขี้สิตวาล่ะจนเราบ่จ้องเนี่ยแท้เปียวล่ะซอสะตะมูว่าสะตะมูมายุ้ยเสร็จบิลงได้ตัวละก็ดีอขุนยีนี่กูอเมนนั้นปี้ทาวีดาဖြစ်တဲ့จองหมดอเมนแท้เปียวปะไปล่ะฮะเนาะดาပြီးကြတယ်နှစ်ကစင်ကာပူခီးစင်ကိုသွားလာတဲ့အတွေ့အကြုံလေးပေါ့เนาะအရန်ပြောပါတယ်တိုက်တန်နဲ့တင်မောထက်ကြီးတဲ့၃ဆလောက်ကြီးတဲ့ဒါတင်မောပေါ်မှာဈေးခံတင်မောပေါ်မှာသွားပြီးတော့အလဲပက်ခွင့်ရတာဒါဟာကုမ္ပဏီကနေပြီးဖရီလိုက်ပို့ပေးတာသွားချင်လားသွားချင်လားတနေ့မှာ၃ချိန်နိုင်ငံကြီးတွေရှိတယ်နိုင်ငံသေးတွေရှိတယ်ထိုင်းနိုင်ငံတွေကတော့အများကြီးရှိနေပြီးသားပဲဆိုတော့ကိုဘန်းချောက်ပဲစူးစမ်းစူးစမ်းခုနကကျွန်တော်ပြောပြပေးတဲ့ DC Wine မှာရွေးချယ်တဲ့နေရာမှာကိုလူချင်းနဲ့အချက်တွေကြောင့်လဲကျွန်တော်တို့ DC Wine မှာစူးစမ်းလို့ရသလိုကိုရဲ့ဘဝကိုနာကျင်မှုကြောင့်လဲစူးစမ်းလို့ရတယ်ကျွန်တော်ရဲ့ရည်မှန်ချက်ကDC Wine မှာမတွေ့ကမြန်မာနိုင်ငံနဲ့ခရီးတွေသွားကျင်တာပေါ့ဒါပေမဲ့ဒီနေ့စစ်သမောင် CY မှာတွေ့လာတဲ့အချိန်မှာပုံပြီးရည်မှန်ချက်တွေကြီးလာပြီငါတနေ့ကြားလို့ရှိရင်ကဘာပတ်ခွင့်ရနိုင်တဲ့အခွင့်အရေးဒီနေရာမှာငါရွေးချယ်မယ်ဆိုရင်အဲ့ဒါရနိုင်တယ်ဆိုတဲ့အချက်ဆုံးဖြတ်ချက်ချခဲ့တာအခုဆိုရင်ပြီးခဲ့တဲ့နှစ်တည်းဆိုလည်းလားကျွန်တော်စောက်အခက်ခဲကြောက်ပါဖြစ်တဲ့နိုင်ငံတွေလည်းဖန်တယ်ဂျပန်နိုင်ငံတွေလည်းဖန်တယ်ထိုင်းနိုင်ငံဒီနေ့ကုမ္ပဏီကစီစဉ်ပေးတဲ့ခရီးစဉ်တိုင်းမှာကျွန်တော်အများနဲ့လိုက်ပါခွင့်ရတဲ့သူတော်ဖြစ်တယ်ဆိုတော့ဒီရှေ့ဆက်ပြီးတော့တကဘာလုံးကျွန်တော်ပတ်နိုင်အောင်ကျွန်တော်ဂျိုးတောင်းမှာမကြခင်အဲ့အခက်ခဲကျွန်တော်မရှိရလေအောင်စီဝါရေးတမားတယောက်ဖြစ်တဲ့ password ဆောင်ကျွန်တော်ရအောင်လုပ်ပါဒါဆိုရင်ကျွန်တော်တကဘာလုံးပတ်လို့ရပြီဒါပေမဲ့စံပြလုံးပြပြီဦးမှာဒါပြီးခဲ့တဲ့နေရာမှာကျွန်တော်တို့ဒါကပိခီးစေသွားထားတာဒါမျက်နှာကြီးလည်းမဲတာလေနော်ဒါအလဲခီးစေသွားတာရဲဟိုတနေ့မှပြန်ရောက်တာပါဒါကပိခီးစေလင်းရင်နဲ့သွားတာဖြစ်ပါတယ်နော်ဆိုတော့အလုံးလေဒီလိုမျိုးခီးစေတိုင်းမှာလည်းလိုက်ပါစီချင်ပါတယ်ကျွန်တော်နေ့စားလုံးမှာကိုးနှစ်ကလေဘဲမှမရောက်ဘူးဖတ်ရကန်းချင်တော့မှသူများအလဲခေါ်လို့တဏှာကြီးလုံးသူကျွန်တော်လိုက်ခွင့်ရဘူးတဲ့အလဲဘတ်ဘယ်မှမကြိုက်မရခဲ့ဘူးပေါ့ဒါပေမဲ့ဒီနေ့ဒီနေရာမှာကြတော့ကျွန်တော်သွားချင်းတည်းဖြစ်တယ်မသွားချင်းတည်းဖြစ်တယ်ကျွန်တော်တို့ဖိတီးပေးထားပြီးသားပဲအခုဆိုလာလာဒီလိုက်ထမအလဲခီးစင်အများကြီးပဲခေါင်းဆောင်နေချင်းပါပေးတာတွေရောကုမ္ပဏီကအစုံပဲနောက်ထပ်ကျွန်တော်တို့တီးတန့်ပါနော်ဒါကျွန်တော်တို့အောင်မြင်လာတာနဲ့မြတ်ကျွန်တော်တို့ခေါင်းဆောင်နေစုပေါင်းပြီးတော့ထပ်မှပြီးတော့ခီးစင်တွေပေါ့ဘူးတဲ့စီစဉ်နေရှိသေးတယ်ကိုပိုင်းအချင်းလေးပိုက်ဆိုင်သွားပြီဟုတ်တယ်နော်ဘယ်တစ်ထင်းမှခွင့်တောင်းစရာမလိုတော့ဘူးဟုတ်တယ်နော်ကလူကမှစာရေးလိုက်တာနဲ့အလဲပက်ခီးသွားကျင်နေဆိုရင်အကုန်လုံးကဆင်းသက်ပဲ။ဘာကြောင့်လဲ?ခေါင်းဆောင်နဲ့အားလုံးကကိုပိုင်းချင်းနေပိုက်ဆိုင်နေကြပြီ။ပတ်စံလည်းရှိနေကြပြီ။အရာလုံးဟာပြီးပြီဆုံးသွားပြီ။ဟုတ်တယ်နော်။ဒီလိုဘဝပုံစံမျိုးချိုက်လား။တုံးနဲ့ပဲချိန်ပေး။โอเคနောက်ဆုံးစကားလေးနော်။နောက်ဆုံးစကားလေးဆိုတော့ကျွန်တော်ကမျက်ဝေးပေးချင်ပါသေးတယ်။ဒါပေမဲ့အချိန်နဲ့လုပ်လို့လားဆိုတော့နော်။ဆိုတော့ကြိုးစားတဲ့နေရာမှာအောင်မှုစီသွားတဲ့နေရာမှာကျွန်တော်အားနဲ့ချက်အားသာချက်ကိုမကြည့်နဲ့ကိုယ့်ရဲ့အားနဲ့ချက်အားသာတချို့ကခုနကဒီမှာလာပြီးယူတဲ့သူတွေများဆိုကျွန်တော်ဖြစ်နိုင်ပါမလားကိုယ့်ရဲ့ပုံစံကိုအရင်ကြည့်တာပေါ့ကျွန်တော်တို့ကတော့ပြောနိုင်တယ်တို့ကတော့လုံးနိုင်တာပေါ့ကျွန်တော်လုံးနိုင်ရောလုံးရောအဆင်ပြေပါမလားဆိုရဲကိုယ့်ရဲ့အားနဲ့ချက်ကိုမြင်ပြီးတော့အခွင့်အလမ်းကိုမယူရဲကြဘူးကျွန်တော်တခုပဲအကြံပေးချင်တယ်နော်ကြိုးစားတဲ့နေရာမှာလူတိုင်းက0ကလာတဲ့သူတွေယူပဲနော်ကျွန်တော်လည်းခုနပြောပြမိုက်ဖွင့်ဖို့တော့မှ3လအထိအချိန်ယူခဲ့ရတဲ့သူနော်ဒါလူအများကြီးတော့အပြင်မှာမဟုတ်နော်လူရှိထွက်ပြီဆိုဒူကအလိုလိုတုံနေဘယ်လိုလဲမသိဘူးနော်ဂရုတမ်းမှလည်းမိုက်မဖွင့်ရဘူးအဲ့လိုအချိန်နဲ့တခုကနေပြီးတော့ကိုလိုချင်တဲ့အရာအတွက်စိန်ခေါ်ပြီးတော့ငါလုံးရင်ဖြစ်နိုင်တယ်ဆိုတဲ့ယုံကြည်မှုနဲ့ပဲစူးစမ်းခဲ့တာတော့အားလုံးလည်းအားပေးခြင်းပါတယ်နောက်ဆုံးချက်နေတဲ့ကိုရဲ့စူးစမ်းမှုမှာနော်အားနဲ့ချက်အားသာချက်ကိုမချိဘဲနဲ့ကိုလိုချင်တဲ့ဘဝပုံစံ lifestyle အတွက်ရောင်းစူးစမ်းပါစိန်ခေါ်ပြီးလုပ်ပါတခုပဲဒီလားရောင်းလုံးမယ်ဆိုရင်ဖြစ်အောင်လုပ်ပြလိုက်အဲ့ဒီအရာကကျွန်တော်တို့အကောင်ဆုံးတွန်းအားတစ်ခုလည်းဖြစ်တယ်ခင်ဗျဟုတ်တယ်နော်ဆိုတော့အလုံးလေးကျင်နေကြလားကျွန်တော်ရဲ့အပိစကစီစီရတော့ဒါတလောက်ပါပဲเนาะဆိုတော့ဒီတက်မကကျွန်တော်ဒီနေ့ဒီကူတက်မစီစဉ်နားမှာလာပြီးနားထောင်နေတဲ့မိသားစုဝင်တွေကိုလည်းအခွင့်အလမ်းတွေကိုမြင်ပြီးတော့ပို့ပြီးတော့ဆုံးဖြတ်ချက်ဖြတ်သားစေချင်ပါတယ်ပြီးွားရင်ဝေါအောင်စီစဉ်မှာကြီးရှိနေတဲ့သူတွေအလုံးလေးကျွန်တော်အပိချင်းနဲ့အခွင့်အလမ်းဟာဘယ်နိုင်ငံကဘယ်နေ့နေစူးစမ်းလို့ရပါလဲဒီနေ့ဆိုရင်နိုင်ငံခြားကနေပြီးတော့ရုံးနေမရောက်ဖူးပေမဲ့ရုံချင်းမှုပြည့်နဲ့စူးစမ်းနေတဲ့သူတွေလည်းအများကြီးပဲအောင်မြင်နေကြတာဖြစ်ကြအောင်ဒီနေ့ဒီ live စီစဉ်မှာเนาะအခွင့်အလမ်းကိုအခုမှလာယူတယ်ဆိုရင်လည်းအခွင့်အလမ်းလို့မြင်အောင်ကြည့်ပြီးတော့ငါလုံးရင်ဖြစ်နိုင်တယ်ဆိုရင်ယုံကြည်မှုနဲ့စူးစမ်းမယ်ဆိုရင်လူတိုင်းပေါ်တယ်အောင်မြင်တယ်ဆိုပြောရင်အပိစကတော့ဒီနေ့မှပြီးဆုံးသွားပါပြီ။ Okay အားလုံးဖိုက်တယ်မှာဒီနေ့အစီအစဉ်တွေအကောင်းဆုံးเนาะဒါအစီအစဉ်တင်ဆက်ပေးတဲ့ MC Leader ညီငယ်ချောချောလေးဖြစ်တဲ့ Leader တိုးနိုင်ရင်ကိုပြန်ပြီးတော့ဖိတ်ခေါ်ပါတယ်ခင်ဗျာ။ Need to miss so zero my hero